ကိုမှ idea ရှိတယ်ကိုမလုပ်ဖြစ်ဘူးတခြားလူကဥအောင်လုပ်ဖြစ်သွားတယ်ကျွန်တော်အကြံပေးချင်တာကတော့မင်္ဂလာပါဒီနေ့အကြောင်းမှာတော့ကျွန်တော်တို့လုပ်ငန်းရှင်တွေတော်တော်များများ idea တွေရှိတယ်ပေါ့နော် idea တွေကချို့လူတွေကဒီ idea အရင်သိကြတယ်ဈေးကွက်မှာပေါက်မယ်လို့အရင်သိကြတဲ့ idea တွေရှိတယ်ကိုယ့်ကိုယ်လည်းသိတယ်ဒီ idea ကတော့ဈေးကွက်မှာချပြလိုက်ပြီဆိုတာနဲ့လုံးဝရောင်းရမယ် next level ရောက်သွားမယ်ဒီလိုမျိုးတွေရှိတယ်ပေါ့နော်ဒါပေမဲ့ဘာဖြစ်လဲဆိုတော့ကြောက်ကြတယ်ကိုယ့် idea တွေကိုတခြားတတ်နိုင်တဲ့သူတွေကအလွယ်လေးနဲ့ကောက်ယူပြီးသုံးသွားမှာကြောက်ကြရင်လည်းမလုပ်ဖြစ်ကြတော့ပေါ့နော်အဲ့တော့စောင့်ရင်းနဲ့ဒီ idea ဆိုတာကကိုတူးတည်းတွေးတာမဟုတ်ဆိုတာသိသွားရတယ်ပေါ့နော်ဘာလို့လဲဆိုတော့တခြားသူတွေကလည်းတခြားသူတွေကမှလည်းဒီ idea ရှိပြီးလို့တို့ကလောက်သွားတဲ့ဟာမျိုးကြုံမှုကြမှာပါကိုမှ idea ရှိတယ်ကိုမလုပ်ဖြစ်ဘူးတခြားလူကဥအောင်လုပ်ဖြစ်သွားတယ်ပေါ့ကျွန်တော်အကြံပေးချင်တာကတော့ idea တကယ်လို့ကိုမှဥတယ်သိကြတယ်လုံးဝကိုဖြစ်နိုင်တယ်လက်တွေ့ကြတယ်ဆိုရင်ကျွန်တော်တို့များနဲ့မြန်ရအောင်လုပ်ပါများဆိုတာကကျွန်တော်တို့ဟို marketing idea တစ်ခုပဲဖြစ်ပေါ့နော် product ကို launch လုပ်တာဖြစ်ပေါ့ကျွန်တော်တို့ budget ကိုများသုံးပါလူတွေများစီရအောင်ကြော်ညာပါပြီးရင်ကျွန်တော်တို့မြန်လုပ်ပါဆိုတာကတချို့နေရာတွေမှာကျွန်တော် idea လေးတော့ကောင်းသွားတယ်ဒါပေမဲ့အဲ့ idea လေးကို post တစ်ခုလောက်နဲ့ပဲ signboard တစ်ခုလောက်နဲ့ပဲဗနားကြီးကြော်ညာတစ်ခုလောက်နဲ့ပဲသွားဖြစ်တယ်ပေါ့နော်အဲ့တော့ကျွန်တော်တို့ကများနဲ့မြန်လုပ်ပါဆိုတာကဒီ idea ကို online မှာရော offline မှာရော signboard တွေလည်းထောင်းမယ်လက်ကမ်းစာဆောင်တွေလည်းဝေးမယ် Facebook မှာလည်းကြော်ညာမယ် TikTok ကိုလည်းပေါအောင်သွားမယ်နေရာအနှံ့လုံးကိုကျွန်တော်ချပြထားမယ်များနဲ့ပြီးမြန်ကျွန်တော်တို့ဒါလေးကိုခဏလုပ်လိုက်ကျွန်တော်တို့ boost လုပ်လိုက်ဒီလိုမျိုးမဟုတ်ဘဲနဲ့ဗနေရက် campaign တစ်လား TV ကိုဘလောက် budget နဲ့များသုံးပြီးတော့ဒီဟာကိုရအောင်ဖောက်မယ်ဆိုတဲ့အားမျိုးပေါ့နော်ဒါကိုရအောင်လုပ်ပါတကယ်လို့ကိုကချပြတဲ့အချိန်မှာအဲ့လိုများနဲ့မြန်မလုပ်ခဲနဲ့တစ်ခုလောက်လေးလုပ်လိုက်တယ်ဆိုရင်ခုနကိုစိုးရင်ထားသလိုတခြားလုပ်ငန်းကြီးတွေကဒီ idea တွေကိုယူပြီးတော့သူတို့မှာများနဲ့မြန်ကို easy လုပ်လိုက်နိုင်တယ်အလွယ်တကူလုပ်လိုက်နိုင်တဲ့ resource ရှိတာကြောင့်မို့လို့ကိုမှဒီဟာပေးကြပြီဆိုရင်ကိုမှကိုတတ်နိုင်တဲ့အားနဲ့ပေါ့နော်များနဲ့မြန်လုပ်ပါဒီဗီဒီယိုလေးကိုကြည့်ပြီးတော့ကြိုးတစ်ခုရပါမယ်လို့ညွှန်လင်းပါတယ်ကိုလုပ်ငန်းမှာဘယ်လိုများနဲ့မြန်လုပ်ရမလဲဆိုတဲ့ idea တွေကိုသိချင်တယ် timing ချင်တယ်ဆိုရင်တော့ MOE မှာ advisor service ရှိပါတယ် page messenger ကိုလာပြီးတော့ဆက်သွယ်လို့ရပါတယ်ဗီဒီယိုလေးကိုအဆုံးထိကြည့်ရတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်